အမေရိကတိုက်ကိုရှာဖွေတွေ့ရှိခဲ့တဲ့ကိုလံဘတ်အကြောင်းလေးရေးထားတဲ့အကြောင်းလေးကိုတခါကဖတ်ဖူးပါဗျ။အမသူအကြောင်းပါလေးရေးထားလဲသူအမေရိကတိုက်ကိုရှာဖွေတွေ့ရှိတဲ့အချိန်မှာလူတွေအကြီးအကျယ်ဝေဖန်ခံရတဲ့ပုံစံလေးလည်းအများကြီးရှိပါတယ်။ဝေဖန်ကြတဲ့ပုံစံတွေအများကြီးပဲ။သူလည်းဝေဖန်ကြလဲ။တကယ်လို့သာဒီကမ္ဘာတည်ကိုကိုလံဘတ်ကရှာမတွေ့ခဲ့ရင်တခြားတယောက်လည်းတွေ့မှာပဲ။သူမတွေ့လည်းတယောက်ကတော့တွေ့မှာပဲ။ဒါမှမထူးဆန်းပါဘူးဆိုပြီးမှ ပြန်ချရတယ်။ဒါနဲ့ကိုလံဘတ်စ်ကပြောတယ်လေ။ဘာမှမပြောဘူးဒီတိုင်းလေးပဲနေပြီးမဟုတ်ဘူးကောင်းပြီဒါဆိုရင်ကျွန်တော်တသက်တကျပြမယ်ဆိုပြီးမှသူကျောက်လေးတစ်လုံးကိုယူလိုက်တယ်။အဲ့ကျောက်လေးယူပြီးမှကဲဒီကျောက်လေးကိုချွန်နေတဲ့ဘက်ကနေပြီးမှခင်ဗျားတို့ဇပွဲပေါ်ရောက်အောင်ထောင်ပြလို့ပြောတဲ့အချိန်မှာအမျိုးမျိုးကြိုးစားပြီးထောင်ကြတယ်။ဘာအကူအညီ criteria မပါဝင်နဲ့ဒီတိုင်းထောင်တဲ့အချိန်မှာသူတို့ဘလို့မှထောင်လို့မရအောင်ဒါနဲ့ကိုလံဘတ်စ်ကအဲ့ကျောက်လေးကိုယူပြီးမှ ကုန်းအချိုးနေတဲ့ဘက်ကိုသားလေးချိပြီးမှဆက်ကလေးတစ်ချက်ကလေးပဲဒီဇပွဲကိုရိုက်လိုက်တယ်။ရိုက်ပြီးမှပဲခြံသွဲနေရလေးမှပဲဇပွဲပေါ်မှာအခြေအုပ်လေးကိုသူထောင်ပြလိုက်တယ်။ကြည့်ရင်အခုကျွန်တော်လှုပ်ပြတဲ့အချိန်ကျွန်တော်ခင်များလှုပ်တက်သွားပြီမလား။အော်ဒါလေးများငါတို့လည်းလှုပ်တက်တာပဲ။ဒီလိုဖြစ်သွားပြီမလား။ကိုလည်းဘက်ကနေပြီးမှသူအစိုးမြင်တဲ့စိတ်တွေနဲ့ဝေဖန်မှုကိုသူပြန်လိုက်ပြီးမှတုံ့ပြန်ပြီးခဲ့တယ်တနည်းအားဖြင့် အဆိ S <S e ုးမြင်စိတ်တွေနဲ့ရှိနေတဲ့လူတို့ပြည့်တဲ့ခြင်းကိုသူနာလဲအောင်ပြန်လှည့်ပြီးမှပြင်ပြပေးကြတာပဲဖြစ်ပါတယ်။အဲကျွန်တော်တို့ဒီအဆိုးမြင်တဲ့စေဟာကျွန်တော်တို့လောကမှာလည်းအများကြီးရှိကြတယ်။လူတစ်ယောက်စိုးတယ်ဆိုရင်စိုးမှာပေါ့။သူရဲ့အမျိုးကဘယ်လိုမျိုးဘယ်သူမျိုးဘဝမျိုးပေါ်ချားတယ်။အကောင်းလို့ပြန်တော့လဲလောက်မှာပေါ့။ငမေကြည့်ခြင်းလိုလို့တာ၊ပစံရှိလိုလို့တာ၊ကြွားခြင်းလိုလို့တာ။ဆားရဆားရစိတ်တွေနဲ့ကျွန်တော်တို့ကအဆိုးပဲမြင်သွားပြီးဟေးဆိုရင်ဘာလို့လို့ကျွန်တော်တို့အကောင်းမြင်တော့မှမဟုတ်ပါဘူး။ ဒါကျွန်တော်လူလောကတည်းမဟုတ်ဘူးကျွန်တော်ဖျားရှင်ကြွလာတဲ့အချိန်မှတော့လည်းဘုရားဟူတော့မှလူတွေအရိုးမြင်ကြသေးတာပဲတကယ်ဆိုအပ်ဥပုံနေမာနာယောဂတွေကုပြီးတဲ့အချိန်မှဟာဒါမဖြစ်သင့်ဘူးဥပုံနေမလုံးသင့်ဘူးဝေဖန်ကြတယ်ပြောဆိုကြတယ်ပြစ်တင်ကြတယ်ဘုရားရှင်ကပြောလေဥပုံနေဆိုတာဟာလူတွေတွေ့လာလူကဥပုံနေဆိုလာမျိုးကိုခွေခွေချာချာတည်တင်တယ်ဒီလိုချက်တည်းဒီလိုချက်တည်းရှိတယ်ဘုရားရှင်ကပြန်လှည့်ပြီးမှရှင်းပြခဲ့ရသေးတယ် အော်နတ်ဆိုးနှင်ထုတ်ပြန်တော့လေဒီလိုပဲဗျာရှင်ဒီမှာနတ်ဆိုးဆွဲနေတဲ့လူကိုနတ်ဆိုးမောင်းထုတ်ပြတဲ့ချင်းလုံနိုင်မှာပေါ့သူကနတ်ဆိုးမင်းကိုအာကိုပြီးမှလှုပ်တာပဲဆားရဲဆားရဲယာဉ်ချင်းချက်ဒီထဲမှာအများကြီးတွေ့ရပြောချင်နေရပါလေဗျာရှင်ကတောင်မှသူအကောင်းနေလှုပ်ပြခဲ့တယ်အနာရောဂါတွေညှင်းပြခဲ့တဲ့မျက်စိတွေကူပြခဲ့တယ်ခြေမတန်တဲ့သူတွေဆုံးအားတဲ့သူတွေဒီလောက်အကောင်းနေလှုပ်ပြနိုင်တော့မှလူတွေကနေပြီးမှအစိုးမြင်စိတ်တိုက်နေဝေဖန်တိုက်ခဲခဲ့ကြကြရတာပဲဖြစ်တယ်အဲကြောင့်မလို့ကနေကျွန်တော်တို့ သောစီရားမှာစိုးမြင်စိတ်တဲ့ဆုရဲရားကကျွန်တို့ရဲ့စိတ်ထဲမှာမရှိသင့်တဲ့ရာပဲဖြစ်တယ်။ခိနေကျမ်းစာထဲမှာလည်းတွေ့ရတယ်။ရှမသက်ခေဝင်ခန်းကြီး၁၁နော်ယောဟန်ကြောင်နော်ယောဟန်ဒီမစာမတော့ပဲလားဒီရှိတော်သူတို့ကဤသူဒီနှဆူးဆွဲတဲ့သူမစာမတော့တော့လေနှဆူးဆွဲတဲ့သူဆိုပြီးပြောတယ်။နော်ခန်းကြီး၁၁အငယ်၁၉မှာစားတော့ပြန်တော့လေဒီသူကအစာကျွေးတဲ့သူပါတေဤတရေတောင်းတဲ့သူပါအခွန်ခံသူနဲ့သို့တော့သူတို့ကိုမိတ်ဆွေဖွဲ့တော်သူပါတကား မဆားတော့လေမဆားလို့စားပြန်တော့လေစားတယ်ဆိုပြီးမှလူတွေအပြစ်တင်ဝေဖန်ကြတယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ကြမ်းစာထဲမှာကြားသိရတာဖြစ်ပါတယ်။အဲကြောင့်မို့လို့ဒီကျွန်တော်တို့တွေကဒီ site တဲ့လေးတွေကိုပြင်ဆင်ရမှာပဲဖြစ်တယ်၊ပြုပြင်ရမှာပဲဖြစ်တယ်။เนาะအစိုးမြင်စိတ်ရှိလာပြီးဟေးဟေးစင်ကျွန်တော်တို့ပါနဲ့တူလေကျွန်တော်တို့လက်ထဲမှာ midive ကို깟ထားရတဲ့အတူတူပဲ midive 깟ထားပြီးဟေးဟေးစင်ကျွန်တော်တို့မှလည်းပူလောင်မှုဝေဒနာခံရမှာပဲတပတ်သူအစိုးမြင်တဲ့ချိန်မှာ ကိုကိုယ်လည်းပဲပူလောင်တာပဲသူကိုကြည့်ပြီးမှကိုယ်စိတ်ထဲမှာသည်။မြေနဲ့ဒေါ်လာထက်မှမနာလူတိုင်းရှိလိမ့်မယ်ဒါတပားသူတို့အတွက်အကျိုးမရှိသလိုကိုယ်အတွက်လည်းအကျိုးမရှိပါဘာနဲ့တော့တူလားမှန်တစ်ချက်ကိုကျွန်တော်ကြည့်ကြည့်ကျွန်တော်မှန်နဲ့ကိုကြည့်ပြီးမှကျွန်တော်စင်စားမှဖြစ်တယ်အော်သူ့အနေအမှာငါသာဆိုရင်ငါဘယ်လိုလုပ်မလဲဒီနေရာလေးကိုကျွန်တော်စင်စားမှဖြစ်ဒါကြောင့်မလို့ဒဇုံတယောက်ကိုအစိုးမြင်လာပြီဟေ့ဆိုရင်အရင်ဆုံးမှန်နဲ့မှကိုယ်မျက်နာကိုတော့ကြည့်ပါကြည့်ပြီးမှ ပြောကြည့်ရှိကိုမှန်းနဲ့မှာပေါ်လာတယ်အဲဒီပေါ်လာတဲ့ရုပ်ကိုကြည့်ပြီးမှသူ့အနေအမှာငါသာစင်ငါပဲလုပ်မလဲဒါလေးကိုကျွန်တော်တို့စဉ်းစားထောက်ရှုမယ်ဒီချက်လေးကိုတွေးတောကြည့်မယ်ဟေ့ဆိုရင်တဖြည်းဖြည်းနဲ့အဆိုမြင့်လာတာလေးတွေကိုကျွန်တော်တို့တဖြည်းဖြည်းနဲ့ပြုပြင်နိုင်မှာပဲဖြစ်တယ်။တော့ပြန်ရှင်းလဲဆီမတဲကုံဝင်ခန်းကြီးခုံမှာပြောခဲ့တယ်။တပါသူတွေကိုစင်စစ်ကြောခြင်းမပြုကြနဲ့။အခု MessageType မှာရှိတဲ့တက်တုံးငယ်လေးကိုမမြင်ဘဲနဲ့ ဒီစ ང་ ကလေးမြေမြန်တခြားသူရဲ့မျက်စီမှာရှိတဲ့ညောင်းငယ်လေးကိုထုတ်ပြရစေဆိုပြီးမှမလောက်ပါနဲ့။တင်းရဲ့မျက်စီထဲမှာရှိတဲ့ရှားလေးကိုဥစွာထုတ်ပြပါတခြားသူကလည်းကိုပဲအကောင်းကြီးမထင်ပါနဲ့။တခြားသူဘာလို့လှုပ်လို့ဒီလူလှုပ်တာအဆိုးပဲ။ကိုရောဘလောက်ကောင်းသေးလဲ။ကိုရောဘလောက်ထိမြင့်မြတ်တဲ့စိတ်သက်တွေမှုန်းနိုင်လို့လဲဒါလေးကိုကျွန်တော်တို့ထောက်ပြရမှဖြစ်တဲ့အကြောင်းကိုလည်းပြန်ရှင်းမိမခဲ့တယ်လို့တပါသူကိုအဆိုးမြင်တဲ့စိတ်သက်တွေကို ဒီလိုပြင်ကြဆိုကျွန်တော်တို့လုပ်တဲ့အရာအလုံးဟာဗျာရှင်ရဲ့တရားတော်ကြီးနေထိုင်တဲ့ပုံကိုယ်ဖြစ်ရမယ်ကျွန်တော်တို့ပြောတဲ့အရာကျွန်တော်တို့ရဲ့စိတ်နေစိတ်ဓာတ်ခရိယန်စိတ်ဓာတ်တွေရမှဖြစ်တယ်ခရိယန်စိတ်ဓာတ်ဆိုတာပါပဲဗျာရှင်ရဲ့အရာရာမှာနားလဲခွန်လုပ်ပြီးမှအကောင်းမြင်တတ်တဲ့ပုံကိုယ်ပဲဖြစ်တယ်ဒါဟာခရိယန်စိတ်ဓာတ်ပဲဖြစ်တယ်ကျွန်တော်တို့ခရိယန်ပီသားမယ်ဟေ့ဆိုရင်လူတိုင်းအပေါ်မှာနားလဲပြီးရမယ်လူတိုင်းကိုအကောင်းမြင်ပြီးရမယ်ဒါမှသာရင်ခရိယန်ကောင်းတရားပီသားမှာပဲဖြစ်ပါတယ်ကြောင့်တို့ဒီတရားလေးကိုစေတံချွန်နဲ့ အစိုးမြင်တဲ့စိတ်ဓာတ်တွေကိုကျွန်တော်ကြိုးစားပြီးမှဖျော်ဖြေတောင်းချမ်းစုကြိုးစားပြီးမှကုကံတွွန်လိုင်းသွားကြပါစို့